အဲဒီစကားလေးကယူမနေပြီးတော့ပေါ့ဟိုအထူးတင်ဆက်ထားတယ်မြန်မာပထမအဦးဆုံး musical mini series လေးဖြစ်ပါတယ်စကားနာမည်ကမျက်နှာသူတွေဘာတော့တခက်လို့ဖြစ်ပါခင်ဗျပြမယ့်နေရာကတော့ယူမ Facebook page မှာပဲပြမှာပါအချိန်ကတော့ယူမစံတော်ချိန်ပေါ့နော်ဇလန်နဲ့မှလည်းခပ်ပါတယ်ယူမစံတော်ချိန်ဖြစ်တဲ့ညနေ6နာရီမှာစပြီးတော့ထုတ်လွှင့်ပြီးတော့မှဖြစ်ပါရဲ့ရှင် April 13ရက်နေ့ကနေစပြီးတော့ April 18ရက်နေ့အထိကိုထုတ်လွှင့်ပြသပြီးတော့မှဖြစ်ပါတယ်ဂျီလင်ဖြူစနေတော့ကောင်းကင်မှာချေရံလဲလဲတောက်ပါစေအားလုံးမင်္ဂလာပါရှင်ကျွန်မကတော့ sound wave ရှိမဖြစ်ပါရဲ့ဟုတ်ကဲ့မင်္ဂလာပါခင်ဗျာထောက်အောင်ဆိုင်ပါဒီစကားလေးကယူမနေပြီးတော့ပေါ့ဟိုအထူးတင်ဆက်ထားတဲ့မြန်မာပထမအဦးဆုံး musical mini series လေးဖြစ်ပါတယ်အဲဒီစကားထဲမှာကျွန်တော်ကချမ်းချင်းဖြစ်ပါဝင်တည်ဆောက်ထားပါတယ်ခင်ဗျာโอเคပါညီမကတော့အေးမြတ်နေတာနေပြပါဝင်ပြီးတည်ဆောက်ထားပါတယ်ရှင်တော်သူမလေးကမ္မနေနဲ့ကောင်းပါလေချစ်ရင်ချစ်တဲ့ဖြစ်ပြန်ပေးချစ်ရင်ချစ်တဲ့ဖြစ်ပြန်ပေးမူကမ္မနေနဲ့ကောင်းပါလေဒီတကြမ်းမရည်စားမရရင်အပျိုကြီးပဲဖြစ်မှာဟဲ့အပျိုကြီးတော့မဖြစ်ချင်ဘူးဆိုသူကိုဖြစ်ပြန်ပေးဟဲ့ညီမရယမိမိဦးဖြစ်ပါတယ်ကျွန်တော်ကတော့ဝန်ခံဖို့ဖြစ်ပါတယ်ခင်ဗျဒီ series လေးကဒီယိုမဘီကနေတကြမ်းကာလအတွက်အထူးတင်ဆက်ထားရဲပေါ့နော်ဒီပထမမြန်မာနိုင်ငံပထမအဆုံးလေးဒီ musical mini series လေးလည်းဖြစ်တယ်ဟိုတချင်းနေလည်းအများကြီးပါတယ်ပေါ့နော်အဲ့မှာပဲမောင်လေးနဲ့ဗီလီယံနဲ့စုံတာဟုတ်ကဲ့ဇာကားနာမည်ကညနှိုးသူတွေဘတော့တစ်ခက်လို့ဖြစ်ပါတယ်ခင်ဗျကျွန်တော်ကတော့ဒီ series လေးထဲမှာပေါ့နော်ဒေါနာအနေနဲ့ပေါင်းပြီးတယောက်ဆောင်လာပါတယ်ကျွန်တော်ရဲ့ character ကတော့ကျွန်တော်ကတော့ဒူးနဲ့မှလည်းစကားတိတ်မပြောအပေါင်းဖော်လည်းမရှိဘူးတယောက်တည်းတီတီကြကြနေတဲ့အကောင်လေးတယောက်ပေါ့နော်ဟုတ်ပါတယ်ချက်တော့ပြောလိုက်ပါဟုတ်ညီမကတော့ဒီကားလေးဒီ series လေးထဲမှာညီမမျိုးသူပေါ့နော်ငူပါဆိုရင်မျိုးသူလေးနေရာနေပြုတ်ဆောင်လာပါတယ်ပြီးတော့ကိုတငယ်ချင်းရှိရဲ့နေဘက်ကိုဒီလိုအလဲလိုက်သွားရင်းနဲ့အဲကောင်းလေးတယောက်ချစ်မိသွားတဲ့ပုံစံလေးပေါ့ဘေးကမလေးမတီးပါဒီမျိုးဒီကအခုမှပေါ်နေတာပထမဦးဆုံးစပြီးတော့စုံတာပေါ့နော်ရှေ့တုန်းကဒီ TVC ရဲ့ဘိုင်းမှာလဲပွဲတွေမှာလဲတိတ်တော့မဆုံးဖြစ်ခဲ့ဘူးဒီ CD တွေလေးရိုက်မှပဲဒါပထမဦးဆုံးဆုံးဖြစ်တာဆိုတော့သူ့အကြောင်းကိုယ့်အကြောင်းတိတ်တော့မသိသေးဘူးဒါပေမဲ့ဟိုဒီပထမဆုံးစတဲ့ရက်နေ့မှာပဲသူလက်ခင်ဖို့ကောင်းပါတယ်လူငယ်ပဲဆိုတော့လေပြောလို့ဆိုလို့ကောင်းတယ်အလုပ်လုပ်လို့ကောင်းတယ်သူဘလို့လိုချင်လဲကိုဘလို့လိုချင်လဲဟာပေါ့လေညှိပြီးတော့တရုပ်ဆောင်လို့ရအောင်အဆင်ပြေပါတယ်အဆင်ပြေပါတယ်ချို့တော်သူမလေးတွေကတော့တဲစိတ်ပုတ်တယ်သိရမလားโอ้แม่นี่คงนี่ซะมงาวเฮ้อยู่ล่ะเลยเนาะกูอ่ะกูตัวกูอ่ะกูอยู่ล่ะรู้ป่ะเราไม่อยากอะลุอ่ะกูแค่คงชุดเต็งคงโนแม่นโนไม่พูดได้หมดป่าวดากูอ่ะจะกูลงนี่แหละลงเนี่ยปะทะเหมือนตู่เลยเปลี่ยนซะอย่าแห่ญีมินดาตะละลงนี่เว้ยกูหมั่นลีโนกูคงลีกูอ่ะกูอยู่ล่ะลีตัวหมายฉีอ่ะเนี่ยแย่ไม่กล้าอูลีแล้วกูอ่ะตู่เปลี่ยนพี่แล้วပြောป่ะเอ้ปกติพี่แล้วเปลี่ยนซ้อมมาเปลี่ยนซ้อมมาหมอแม่งเนี่ยจะป่าได้ပါရမောင်တိုင်းပဲအဲ့နေရအေးကြံခဲ့တာဒါပေမဲ့အဲ့လို तू อ่ะအဲ့လိုမျိုးပေါ့နော်မပေးချင်ဘူးဆိုရင်ကျွန်တော်ကလို့အဲ့လိုမပေးချင်ဆိုရင်ပို့ပြီးတော့ယူချင်တယ်အဲ့တော့အတင်းနေဆွဲလူပြန်မှန်တဲ့ပုံပဲလားမိကက်ဒီပါတယ်မိကက်ကမိကက်ပြပါတော့မိကက်ပြပါမှန်မိကက်တော့မလူပါဟုတ်ပါဘူးဟုတ်ကဲ့မတင်တော့ကြံပြလေအမတရားကဟိုပါလေနေဘူးရဲမှာဟုတ်တယ်တိုက်ကြေးစီးရတိုက်ကြေးစီးရတိုက်ကြေးစီးလို့ကစနေနိုင်တီတော့ဒီဖြစ်မယ်နော်ဟုတ်တယ်ဟုတ်တယ်နေရန်ပူတဲ့ချိန်နေရန်ပူတယ်ပူတာကလည်းအဲ့လိုကွင်းမြင်ကြီးထဲမှာရိုက်ရတာဆိုတော့ပို့ပြီးတော့ပူတယ်ဆိုတော့ဟိုခုနပြောတာအဆတာပါပြောစရာကောင်းပါတယ်ညီကိုမောင်မကြီးကသူနဲ့မှမဟုတ်တခြားဟိုတခြားဟိုကူဟိုနှစ်ယောက်လည်းဗီဒီယိုလို့ရင်းဆိုတော့ဒီမောင်မကြီး၄ယောက်စလုံးကရန်ဟိုခါမှမစုံဘူးပူဆိုပေမဲ့ဒီမှာစုံတဲ့အချိန်မှာရန်ဟိုမောင်မကြီးလိုပဲရန်ခင်ကြတယ်ပြောစရာလည်းရန်ကောင်းကြတယ် Yes เห็นไต่ชุบตาเว้ไอ้มาเนซอปล่อยมาบุคัดเตงาน้อมจะได้บีบอรารีส่องเน่โหย่องลงงากะอลุชุบเนยเน่งกูไม่จีไหนบุดา
ကြောင့်ငါမျက်စိအောင်မှာပဲနေဘာလို့စိတ်ချစရာရှိလို့လဲရောက်ပါရင်ရောက်ပါရင်ဟေးမင်းမလေးလာလို့ငါငေးတဲ့ကြံရင်လောင်းခွင်းတော့ဖေးဒီယောမဘီယာကတကြံကာလအတွက်အထူးစီစဉ်ပေးတာတော့ကျွန်တော်တို့ ਨੇ တငယ်ချင်းရောင်းရင်းမိသားစုအပေါင်းဖော်ရဲ့အားလုံးဒီနှစ်သစ်မှာဒူဒူရှင်အတူတူဖက်တန်းလို့ရအောင် limited edition ကံပူးလေးထုတ်ပေးထားပါတယ်ကျွန်တော်ကလည်းဒီတိုင်းပဲတငယ်ချင်းရောင်းရင်းမိသားစုနဲ့အတူပျော့ပျော့ရွှင်ရွှင်ပေါင်းပြီးတိရောက်ဆောင်တော့ပါခင်ဗျာဒီ series လေးရတော့ဒီတကြံကာလ73ရက်နေ79အထိကိုဒီ Roma Facebook page ကနေပြီးတော့ Roma Center ချင်းညနေ6နာရီမှာထုတ်လွှင့်ပြသသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကံငါတငယ်ချင်းငူဝါတဲ့ရန်ကုန်ကလာလေတာကဲလာစားလိုက်ကြမယ်ဟာစားဝင်းဝင်းပန်းပန်းတူဒါလေး musical series ပုံစံမျိုးလေးဆိုတော့လေအာဒီရိုက်နေကြစီးရူတန်းတော့မတူပါဘူးပေါ့နော်တမူလေးရောဆန်းနေတချင်းလေးဆိုလို့ရှိရင်လည်းဒီဇလန်ထဲမှာကအများကြီးပဲသုံးထားတာလေးရှိရဲကိုရီငယ်ငယ်တုန်းကတချင်းလေးတွေထည့်ပြီးတော့သုံးထားရဲဆိုတော့ဇလန်လေးထွက်လာခဲ့အခါကျလို့ရှိရင်ပရိသတ်ကြီးလည်းဟိုအပြင်းပြင်းမဲ့လို့ထင်ပါရဲ့ကြည်ရတဲ့အခါမျိုးပေါ့နော်ကိုရီလိုမျိုးဘယ်မှမသွားဘူးအိမ်ထဲမှာပဲနေမဲ့သူတွေဆိုလို့ရှိရင်တော့ဒီဇလန်တွဲလေးကိုနေ့နေ6နာရီပေါ့နော်ယူမဆန်တော်ထင်ကြလို့ရှိရင်တော့စောင့်ပြီးတော့ကြည့်ရှုလို့ရပါတယ်ဟုတ်ကဲ့အမေတို့ romance ရိုက်ရမယ်စင်ကြမှာตุ้มเนี่ยญาติมาเนี่ยส่งนะปฐมาส่งดิเนี่ยละชิ้นใส่ส่งนะဟုတ်တယ်အဲ့ဒါချက်ချင်းโรแมนซ์ရရတော့နည်းနည်းတော့ခက်ခဲဟုတ်တယ်အဲ့အရင်ကရင်းနှီးမှုလည်းမရှိတော့လေဟုတ်နောက်ဆုံးကျွန်တော်เนี่ยဒီမိုင်းရမင်းเนี่ยပမာနည်းနည်းခင်သွားလဲနောက်ဆုံးရိုက်တဲ့နေ့မှာနောက်ဆုံးရိုက်တဲ့နောက်ဆုံးစင်းပြီးနောက်ဆုံးရှင်တင်ပြီးကန်ဒီတော့မှာကျွန်တော်ညကတော်တော်ရင်းနှီးပြီးစကားကြီးပြောဖြစ်သွားတယ်ပေါ့เนาะအဲ့လည်းပြီးသွားပါပြီ။အဲ့လည်းပြီးသွားပါပြီ။ပြီးသွားပါပြီ။ရင်းလေးရင်းနှီးစကားလည်းပြီးပေါ့။မျက်လုံးမြောက်ဖွင့်လို့ထားလဲမြင်အယုံနဲ့မဲမဲကိုမြင်နေတယ်။ရှင်မထောက်စံတော်မင်းကနေရာယူထားခဲ့ဖို့ဘဝကိုပိုင်ဆိုထား။ချိုးရရပေါ့တော့နေဘူးမခံနိုင်ဘူးပေါ့နော်။ဆောင်းရင်းခြုံပြီးတော့ကွင်းမြည်တဲ့မှာဆောင်းရင်းခြုံရင်ရုပ်ပေါက်ပါ။တော့တော့ပြင်မရှင်းပြကျင်တော့ဗောက်အသားရကူးဆဲရမယ်လीနော်ဘယ်လိုပြောလဲနောက်ခါရရိုက်ဖို့ရှိသေးတယ်အသားရတော်တော်ကူးပါလေတော်ပါလေဆိုတော့အသားမဲမှကြောက်တယ်အသားရ LV ဆောင်းကြီးချုံရောအရင်နေမဲသွားမှဆိုးလို့ဗောက်အဲ့တော့နေတော်တော်ပူတာဗောက်သူတို့ရဆိုလို့ရှိရင်လည်းဒါခေါင်းစုပ်ကြီးဆွထားသလိုပဲအင်းကြီးဝထားရနေရတယ်လွဲပြီးတော့နော်ချားဟားရအကုန်လုံးကမဲကိုညိုကိုကကိုလည်းစိတ်ပူတာဗောက်ဟဲ့ငါအသားအလောက်စီမဲသွားရှင်ကိုရဲကကျတော့ဟိုဖြူဘိုးကခတ်တယ်မဲဘိုးကအရန်လွယ်တဲ့အသားကြီးဆိုတော့လေအဲ့ကြောင့်ဆောင်းလေးကိုချုံပြီးတော့သွားရတာဗာအဲ့လိုမျိုးပါနော်အရန်နေဟုတ်ပါတယ်မြန်မာနိုင်ငံရဲ့ဂျိုးမအထူးတင်ဆက်ထားတဲ့မြန်မာနိုင်ငံရဲ့ပထမအောင်ဆုံး musical mini series လေးလည်းဖြစ်တယ်ကျွန်တော်အတွက်ကောဒီဥစ္စာလေးကဒီဆိုရမယ် musical series ကကျွန်တော်တို့လည်းပထမဆုံးဖြစ်တယ်ကျွန်တော်လည်းဒီဥစ္စာကိုအတက်နိုင်ဆုံးစူးစမ်းထားတယ်ရင်းနဲ့ရင်ခုန်နေပါပြီအဲအကြောင်းမလို့ကြည့်ရှုမဲ့သူတွေလည်းကျွန်တော်တို့လည်းရင်ခုန်စွာစောင့်စားပြီးတော့ကြည့်ရှုပေးပါဆိုကျွန်တော်မေတ္တာရပ်ခံပါခင်ဗျဟုတ်အဲယမင်းနဲ့ပေါ့နော်ဒီအလုံးမလုပ်တာလည်းအရင်ကြာနေတဲ့အချိန်မှာအဲယမင်းရဲ့ပထမဆုံးစလုပ်တဲ့ဒီ project mini series လေးလည်းဖြစ်တယ်အဲ့အတွက်လည်းဟိုကြံတွင်းပြမှာဆိုအရင်လည်းရင်ခုန်နေပါတယ်ပြိတ္တကြီးလည်းဒီမြန်မာနိုင်ငံပထမဆုံး musical series လေးဆိုတာလေထူးခြားတဲ့ဒီခန်းစားချက်အသစ်လေးလည်းပေးနိုင်မယ်လို့မျှော်လင့်နေတဲ့အတွက်ကြောင့်စောင့်မျှော်ကြည့်ရှုကြဖို့ရမြပြောချင်ပါတယ်။ပြမယ့်နေရာကတော့ Yuma Facebook page မှာပဲပြမှာပါ။အချိန်ကတော့ Yuma Center ချိန်ပေါ့နော်ဇလန်ထဲမှာလည်းခပ်ပါရဲ Yuma Center ချိန်ဖြစ်တဲ့ညနေ6နာရီမှာစပြီးတော့ထုံးလွင့်ပြီးတော့မှာဖြစ်ပါရဲရှင်။ April 13ရက်နေ့ကနေစပြီးတော့ April 18ရက်နေ့အထိကိုထုံးလွင့်ပြသပြီးတော့မှာဖြစ်ပါရဲ။တကြံ၄ရက်မှာစောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာ။ဟုတ်ပါရှင်။အမရလို့ဆက်မရှိအိမ်မှာပဲဒီချိန်ထိတော့အိမ်မှာပဲအိမ်မှာပဲညနေ6နာရီထူဆိုဖုန်းလေးကိုဖွင့်မယ်ဂျူမဆန်တော်ညနေ6နာရီမှာကိုကားလေးကိုပြန်စောက်ကြည့်မယ်ရှင်းရှင်းပြောရင်သူ့ပုံစံကြည့်ပြီးတော့ဖေးလည်းမကြိုက်ဘူးပေါ့တားမှာရောပဲနာမည်ပြက်နေတယ်ဟဲ့ဆန်ကြီးမိသားဝါလို့တာလဲမင်းငေါတဲ့ခင်မင်းပေါ့လွဲသွားတာလုံးနေရလားအပရိတ်တကြီးနှစ်တင်မှာကျောင်းမှာပါချမ်းသာပါသည်လူဝင်ဆန္ဒတွေလည်းပြေဝကြပါသည်လို့ယူမြန်ဆွတောင်းပေးပါရယ်ယမင်းတို့စီးစလေးထွက်လာလို့ရှိရင်လည်းအားပေးကြပါအောင်လို့ဟုတ်ဟုတ်ကဲ့အာနေဟောင်းမှာဖြစ်ခဲ့ကိစ္စရင်းနေဟောင်းမှာထားပြီးနှစ်တက်ကိုစိတ်တက်လူတက်နဲ့ပျော်ရွှင်စွာအာအန်ရီကိပေးရှင်ပြီးတော့ဖျက်တမ်းနိုင်ကြပါစေလို့ဆွတောင်းပေးလိုက်ပါခင်ဗျနှစ်တက်မှာအားလုံးပျော်ရွှင်ကျမ်းမာကြပါစေနှစ်တက်မှာနေဟောင်းကနှစ်တက်တို့ပြောင်းတဲ့အချိန်မှာစိတ်ချမ်းသာစရာလေးတွေအများကြီးပိုင်ဆိုင်ကြပါစေအညစ်အကြေးတွေလည်းအားလုံးကင်းစင်ကြပါစေအလှူဒန်းတွေလည်းအများကြီးလုံနိုင်ကြပါစေလို့ကျွန်တော်ကဆွတောင်းပါတယ်ခင်ဗျာ
โอเคပါပြည့်သက်ကြီးပေါ့เนาะနှစ်သစ်မှာအစလာရအကုန်လုံးနဲ့ဆင်မိကြပါစေအာစီးပွားရေးတွေတိုးတက်လာပါစေကိုချေရတဲ့သူတွေချစ်ခင်မြတ်လို့ရတဲ့သူတွေနဲ့လည်းအတူတူပြန်နေပြီးတော့စုံစည်းနိုင်ကြပါစေလို့ဆုမကောင်းလောက်ဝေးလိုက်ပါရရှင်